အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Elva ကရွှေမြင့်မှန်တို့နင်းမလက်တို့ကလို့အနက်ရတာနဲ့ပြည့်စုံတဲ့နာမည်ကြီးရန်ကုန်ဖတ်ထမင်းပေါင်းလေးလို့ပြသွားမှာဖြစ်ပါတယ်။ရင်ဆုံးကြက်သားကိုစားလက်ဖေးစွန်းတော့ကြက်သားမုံလက်ဖေးစွန်းတော့ဇနွင်းအနှဲငယ်ကြက်သွန်ဖြူလက်ဖေးစွန်းတစုံဂျင်းလက်ဖေးစွန်းတော့ထည့်ပြီးတေချာအရသာဝင်အောင်နေပါတယ်ထမင်းပေါင်းရဲ့အဓိကကဒီကြက်ကြော်ပါနော်အဲ့တော့အရသာရှိဖို့လိုပါတယ်ပြီးရင်ချမောင်ကြော်ဖို့စီလက်ဖေးစွန်းတစုံထည့်ပါတယ်စီပူလာပြီးဆိုရင်ကြက်သွန်ဖြူလက်ဖေးစွန်းတစုံထည့်ပြီးမွေးလာအောင်ကြော်ပါတယ်ရွှေရောင်တန်းလာပြီဆိုရင်ပစွန်ချောက်လက်ဖေးစွန်းတစွန်းထည့်တယ်။တနွေးနှင်းငယ်ထည့်တယ်။ရုပ်သီးအစိမ်းမုတ်ကတော့လက်ဖေးစွန်းတစ်ဝက်ထည့်ပါတယ်။ရုပ်ပြီးသားမြင့်အနှဲငယ်။ချင်ပောင်ရွက်ကတော့တစ်စည်းထည့်ပါတယ်။ရေနှင်းငယ်ထည့်ပြီးကြော်ပေးပါတယ်။ရွက်တွေနူးလာပြီဆိုရင်တော့ငမြရီထမင်းစားစွန်းတစ်ဝက်သားမုံလက်ဖေးစွန်းတစ်ဝက်နဲ့ရုပ်သီးစိမ်း6တောင်လောက်ထည့်ပါတယ်။5မိနစ်လောက်ရသာနံအောင်ကြော်ပေးပါ။ကြော်ပြီးရင်ခဏပကံလုံးထဲမှာထည့်ထားပါတယ်။ဒါဆိုဖတ်ထမင်းနဲ့တွဲစားမယ်ချင်မောင်ကြော်လေးရပါပြီနော်။နောက်တစ်ခုကတော့ငရုတ်သီးကြော်ပါစီတစွန်းထည့်တယ်တက်သွန်ဖြူလက်ဖေးစွန်းတစ်ဝက်ထည့်တယ်ခုနလိုပဲမွေးလာအောင်ကြော်ပေးပါပြီးရင်ပစွန်ချောက်ချိန်ထားတာလက်ဖေးစွန်းတစွန်းထည့်တယ်မွေးလာပြီဆိုရင်ငရုတ်သီးအကျန်းဖတ်ထမင်းစားစွန်းနှစ်စွန်းထည့်ပါတယ်ငရုတ်သီးထည့်ပြီးရင်တော့မိပိတ်လိုက်ပါတယ်တူတက်လို့ပါနော်ခုနှစ်ကိုအပူချိန်လေးနဲ့ပဲငမြရီစွန်းတစ်ဝက်ထည့်တယ်သားမုတ်တစွန်းထည့်တယ်အဲ့ဒါဆိုငရုတ်ကြော်လေးလေးရပါပြီနော်နောက်အနစ်ချက်ပါမယ်စီတစွန်းထည့်တယ်တက်သွန်နီ3လုံးပပလီတာထည့်တယ်နည်းနည်းကြက်လာပြီဆိုရင်စနွေးနှင်းငယ်ထည့်တယ်ပြီးရင်ကြက်သွန်ဖြူလက်ဖေးစွန်းတစွန်းဂျင်းစွန်းတစ်ဝက်ထည့်ပါတယ်စိမ်းမုတ်ကတော့လက်ဖေးစွန်းတစ်ဝက်ပါအသားမဆလာကလက်ဖေးစွန်းတစွန်းထည့်ပါတယ်ပြီးရင်ကြက်သွန်ကြော်ကတော့အနှဲငယ်ထည့်တယ်မွေးအောင်လို့ပါမရှိရင်လည်းမထည့်လို့ရပါတယ်နော်အားလုံးမွေပြီးရေခမ်းလာပြီဆိုရေတစ်ခွက်လောက်ထည့်ပါရတာအတွက်ကြက်သားမုံလက်ဖေးစွန်းတစ်ဝက်ထည့်ပါတယ်ပြီးရင်10မိနစ်လောက်အဖုံးအုပ်ပြီးတည်ပေးပါရေခမ်းသွားပြီဆိုရင်နစ်လေးရပါပြီနော်ဒါဆိုနှစ်ထားတဲ့ဗမာကြက်ပေါင်လေးတွေကြော်ပါတော့မယ်သူ့ကိုမီးအေးလေးနဲ့ပဲအဖုံးပိတ်ပြီးကြော်ပေးပါနော်အတွင်းထိသေးချကြအောင်လို့ပါကြက်သားလေးက10မိနစ်လောက်ဆိုအတွင်းအေးလေးနဲ့အပြင်ကကျွတ်လာပါပြီနောက်ထမင်းကိုမိုင်းတိုက်ပါမယ်ပူနေတဲ့မီးသွေးခဲကိုစီထဲမှာထည့်ပြီးအဖုံး10မိနစ်လောက်အုပ်လိုက်ပါတယ်ဒါဆိုထမင်းလေးကဆိုင်တွေမှာစားရတယ်လို့မွှေးလေးဖြစ်သွားပါမယ်နော်ပြီးရင်ပွဲပြင်လို့ရပါပြီကြက်ကြော်ချမောင်ကြော်ငရုတ်ကြော်အနစ်နဲ့တွဲပြီးဖတ်ထမင်းလေးရပါပြီအလူမှာပဲဖြစ်ဖြစ်ခရီးသွားတာပဲဖြစ်ဖြစ်မြမရိုးရာအလွယ်တကူစုံစုံလင်းလင်းလေးစားလို့ရတဲ့ဟင်းပွဲလေးတစ်ခုပါအိမ်မှာလှူစားကြည့်ပါအရန်စားကောင်းပါတယ်နော်ဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးပါနောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်